မင်္ဂလာပါရှင်လူငယ်တယောက်ရဲ့ဘဝမှာအောင်မြင်ဖို့အတွက်အခွင့်အာဏာလို့ပြောလိုက်ရင်ယာဒူးကုန်ရှိန်တွေကိုပဲပြေးမြင်မိတတ်ကြပါတယ်။ဒါပေမဲ့တကယ်အစွမ်းထက်ဆုံးနဲ့ဘယ်သူမှလူယူလို့မရတဲ့အခွင့်အာဏာကတော့အသိပညာပဲဖြစ်ပါတယ်။ကမ္ဘာကျော်တသနီးကဗေဒပညာရှင် Francis Bacon က Knowledge is power သို့မဟုတ်အသိပညာသည်စွမ်းအားဖြစ်သည်လို့ဆိုခဲ့ပါတယ်။အသိပညာရှိတဲ့သူဟာမိမိဘဝကိုမိမိစိတ်ကြိုက်ပုံဖော်နိုင်စွမ်းရှိလာတာကြောင့်ဒီနေ့မှာတော့အသိပညာကဘဝရဲ့ကဏ္ဍအသီးသီးမှာဘယ်လိုမျိုးစွမ်းအားဖြစ်စေသလဲဆိုတာကိုဥပမာလေးတွေနဲ့ပြောပြပေးသွားပါမယ်ရှင်။နံပါတ်1ကျန်းမာရေးနှင့်အသိပညာပထမဆုံးအနေနဲ့ကျန်းမာရေးအကြောင်းကိုကြည့်ရအောင်ပါ။ကျန်းမာရေးဗဟုသုတရှိတဲ့သူဟာအစားအသောက်တစ်ခုကိုမြင်ရင်အရသာတွေမကပဲသူ့ရဲ့အာဟာရတန်ဖိုးကိုပါထည့်သွင်းစဉ်းစားပါတယ်။သူတို့ဟာအိပ်ရေးဝဝအိတ်တာရေပုံမှန်တောက်တာနဲ့ကိုယ်လက်လှုပ်ရှားမှုလုပ်တာတွေကိုအလုပ်ပိုတယ်လို့မယူဆပဲရေရှည်အတွက်ယင်းနှိမ့်မြုပ်နှံမှုလို့နားလည်ကြပါတယ်။ဗဟုသုတနည်းပါးသူကတော့မနာမချင်းငါကျန်းမာတယ်လို့မှားယွင်းစွာယူဆတတ်ကြပြီးယောဂဖြစ်လာတဲ့အခါမှာတော့ရွေးချယ်စရာမရှိပဲငွေကုန်လူပန်းဖြစ်ရတော့တာပါပဲနံပါတ်2ငွေကြေးနဲ့အသိပညာဒုတိယအချက်ကတော့ငွေကြေးဗဟုသုတပါငွေကြေးအသိပညာရှိတဲ့လူငယ်တယောက်ဟာငွေကိုရှာယုံတင်မဟုတ်ပဲဘလို့ခွဲဝေရမလဲဆိုတာကိုသိပါတယ်သူတို့ကပိုင်ဆိုင်မှုနဲ့ပေးရန်တာဝန်ကိုခွဲခြားသိမြင်တဲ့အတွက်မလိုအပ်တဲ့အသုံးဆောင်တွေထက်အနာဂတ်အတွက်တိုးပွားမဲ့အရာတွေမှာငွေကိုအသုံးချတတ်ကြပါတယ်ဗဟုသုတနည်းပါးသူကတော့ရသမျှငွေကိုလကုန်တဲ့အထိလောက်ငေါအောင်မသုံးဆွဲတတ်ကြပဲရောက်တဲ့ရာတွေမှာသုံးပစ်လိုက်လို့အမြဲတမ်းငွေရေးကြေးရေးအကျက်တဲဖြစ်နေတတ်ပါတယ်။နံပါတ်3နည်းပညာနှင့်အသိပညာတတိယအချက်ကတော့ဒီနေ့ခေတ်မှာမရှိမဖြစ်လိုအပ်တဲ့နည်းပညာအသိပညာပါနည်းပညာဗဟုသုတရှိသူဟာဖုန်းသို့မဟုတ်ကွန်ပျူတာကိုအသုံးပြုပြီးအလုပ်အကင်အခွင့်အလမ်းတွေရှာဖွေတာအသိပညာအသစ်တွေသင်ယူတာမျိုးလုပ်တတ်ပါတယ်သူတို့အတွက်နည်းပညာဟာဘဝကိုမြင့်တင်ပေးမဲ့လှေကားတစ်ခုပါနည်းပညာအသိနည်းပါးသူကတော့အင်တာနက်ကိုအကျိုးမရှိတဲ့ဖျော်ဖြေရေးတွေမှာပဲအချိန်ကုန်ဆုံးပစ်လိုက်ပြီးနည်းပညာရဲ့အသုံးချမှုကိုမသိတဲ့အတွက်ခေတ်နောက်ကျကြံရစ်နေတတ်ပါတယ်။နံပါတ်4အချိန်စီမံခန့်ခွဲမှုနှင့်အသိပညာစတုတ္ထအချက်ကတော့အချိန်စီမံခန့်ခွဲမှုပါ။အချိန်ရဲ့တန်ဖိုးကိုသိတဲ့သူဟာအလုပ်ကိုခွဲဝေလုပ်ကင်တတ်ပြီး priority settingအချိန်ကိုအထိရောက်ဆုံးအသုံးချတတ်ပါတယ်။ဒါကြောင့်သူတို့မှာမိသားစုအတွက်ကိုအတွက်အချိန်ပိုတွေထွက်လာပါတယ်။ဗဟုသုတမရှိသူကတော့အလုပ်တွေကိုတပုံတပင်စုပုံထားပြီးမှအရေးပေါ်သလိုလိုက်လုပ်တတ်လို့အမြဲတမ်းပင်ပန်းနွမ်းနယ်နေပြီးဘာတစ်ခုမှခရီးမရောက်တာမျိုးကြုံရတတ်ပါတယ်။နံပါတ်5လူမှုဆက်ဆံရေးနှင့်အသိပညာနောက်ဆုံးအချက်ကတော့လူမှုဆက်ဆံရေးပါတချို့ကစိတ်ရင်းအရန်ကောင်းကြပေမဲ့လူမှုဆက်ဆံရေးအသိပညာ soft skills အားနည်းတဲ့အခါစကားပြောရင်တစ်ဖက်လူနာကျင်အောင်ပြောမိတာမျိုးတွေရှိတတ်ပါတယ်။ဒါကြောင့်သူတို့ရဲ့စိတ်ရင်းကိုဘယ်သူမှမမြင်နိုင်တော့ပဲအထင်လွဲခံရတာမျိုးကြုံရတတ်ပါတယ်။ဆက်ဆံရေးဗဟုသုတရှိသူကတော့နားထောင်ခြင်းရဲ့အရေးကြီးပုံကိုသိပါတယ်။တစ်ဖက်လူရဲ့စိတ်ခံစားချက်ကိုစာနားလည်ပေးနိုင်တဲ့အတွက်ဘယ်သူနဲ့မဆိုအဆင်ပြေအောင်ပေါင်းသင်းနိုင်ပါတယ်။နံပါတ်6အသိပညာကိုဘလို့တိုးတက်အောင်လုပ်မလဲ။ဒါဆိုရင်ဒီလိုအစွမ်းထက်တဲ့အသိပညာတွေကိုကျမတို့ဘလို့လေ့လာကြမလဲ။တပုံမှန်ဖတ်ရှုပါစာအုပ်တွေဗဟုသုတဖြစ်စေမဲ့ဆောင်းပါးတွေကိုနေ့စဉ်မိနစ်20လောက်အချိန်ပေးဖတ်ပါနှစ်လက်တွေ့ကျင့်သုံးပါသိုံနဲ့မလုံလောက်ပါဘူးဥပမာဆက်ဆံရေးအားနည်းရင်လူတွေကိုအရင်ပြုံးရွှင်နှုတ်ဆက်တာမျိုးကနေစပြီးလက်တွေ့လေ့ကျင့်ပါ3သင်တန်းတက်ပါမိမိစိတ်ဝင်စားတဲ့ဘာသာရပ်တစ်ခုကိုကျွမ်းကျင်သူတွေစီကနေစနစ်တကျသင်ယူပါလေးဝန်းကျင်ကောင်းမှနေပါကိုယ့်ထက်အသိပညာပိုရှိတဲ့သူတွေနဲ့နီးကပ်နေထိုင်ပြီးသူတို့စီကသင်ယူပါတငယ်ချင်းတို့ရေအသိပညာဆိုတာကျမတို့ရဲ့နေ့စဉ်ဘဝမှာအမြဲတမ်းသင်ယူလို့စိတ်ရှိနေဖို့ပဲလိုပါတယ်။ငါသိပြီးသားပဲဆိုတဲ့စိတ်ကိုဖျောက်ပစ်ပြီးအမြဲတမ်းအသစ်တွေကိုလေ့လာနေမယ်ဆိုရင်သင်ဘဝဟာတစ်နေ့ထက်တစ်နေ့ပိုပြီးအစွမ်းထက်လာမှအမှန်ပါပဲ။ဒီဗီဒီယိုလေးကတငယ်ချင်းတို့အတွက်အကျိုးရှိစေတယ်ဆိုရင် like လုပ်ပေးဖို့နဲ့တခြားတငယ်ချင်းတွေပါသိရအောင် share ပေးဖို့မမေ့နဲ့ဦးနော်အခုလိုမျိုးဘဝအတွက်အသုံးဝင်တဲ့အသိပညာဗဟုသုတတွေကိုအမြဲတမ်းစောင့်မျှော်ကြည့်ရှုနိုင်ဖို့ကျမတို့ရဲ့ channel ကိုလည်း subscribe လုပ်ထားပြီးခေါင်းလောင်းလေးကိုပါနှိပ်ထားပေးပါဦးရှင်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်သင်ဘဝရဲ့အရှင်သခင်ဟာသင်ကိုယ်တိုင်ပဲဖြစ်ပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်